ကာလီစောပါဒီကနေ့မေလ6ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်းမြခန်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကြောက်တော်အလီကျုံကျေးရွာကိုစစ်ကောင်စီကဘုံးနှစ်ကြိမ်ကျေရှာတိုက်ခတ်ခဲ့တဲ့အတွက်ကြောင့်တေဆုံးသူတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေရှိခဲ့တဲ့သတင်းအမ်းမြို့နယ်ကိုစစ်ကောင်စီကလေကြောင်းကနေဘုံးကျဲတိုက်ခတ်ခဲ့လို့ကျောင်းသားတစ်ယောက်တေဆုံးပြီးတော့၅ယောက်ထိခိုက်ဒဏ်ရာရရှိသွားတဲ့သတင်းနဲ့ဘူတိတော်အခြေဆိုင်စကခ15တက်မဌာနချုပ်ကဒုတမမိုးအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေရာနေရှိပြီးလက်နက်ရှာအညက်ခံခဲ့တဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်အလေကျုံတိုင်းနဲ့ကျေးရွာကိုစစ်ကောင်စီကဒီကနေ့မနက်ပိုင်းမှာပုံလာကျေခဲ့တဲ့အတွက်ကြောင့်တိုက်ဆုံသူတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေရှိခဲ့တယ်လို့သတင်းရရှိပါတယ်ကျောက်တော်မြို့နယ်အလေကျုံကျေးရွာကိုစစ်ကောင်စီကကြက်တိုက်လေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်သားဖား၂ယောက်တေဆုံးပြီးတော့၆ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီကျေးရွာဖုံးတော်ကြီးကျောင်းရဲ့အရှိဖတ်ကိုဒီကနေ့မေလ6ရက်နေ့မနက်9နာရီလောက်မှာစစ်ကောင်စီကဂျက်ဖိုက်တာနဲ့2ကြိမ်ပုံကျဲခဲ့တဲ့အတွက်ကြောင့်သားဖား၂ယောက်ပွေရှင်ပြီးတေဆုံးက၆ယောက်ထိခိုက်ဒဏ်ရာရရှိသွားတာဖြစ်တယ်လို့ပြောပါတယ်။တေဆုံးသွားသူတွေကတော့အသက်80ကျော်အရွယ်အမျိုးသားနဲ့သူ့ရဲ့သားဖြစ်သူတို့ဖြစ်ကြပါတယ်။ဒဏ်ရာရရှိသူတွေအထက်မှာတော့အသက်50အရွယ်အမျိုးသမီးတစ်ယောက်နဲ့အသက်30ကျော်အရွယ်အမျိုးသမီးတစ်ယောက်တို့ဒဏ်ရာပြင်းထန်ရရှိခဲ့တာဖြစ်ပါတယ်။ပထမဆုံး၈နာရီခွဲလောက်မှာလာရောက်ပစ်ခတ်တဲ့အချိန်မှာ၂ယောက်သေဆုံးပြီး၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်ပြီးဒုတိယအချိန်၉နာရီကျော်လောက်မှာနောက်တစ်ခေါက်လာပြီးဖုံးတော်ကြီးအကြောင်းကိုထပ်မံလာရောက်ပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်ရှင်။မောင်တော်မျိုးမရေစခန်းမုံနဲ့ရေအုပ်တို့ဟာလက်နက်တွေနဲ့အတူတပ်သေးခံရွှေ108ကျပ်သားနဲ့တခြားပစ္စည်းတွေကိုယူဆောင်ပြီးမေလ3ရက်နေ့ညနေကထွက်ပြေးသွားတယ်လို့မောင်တော်ရေတပ်ဖွဲ့ဝင်တွေစီကနေသိရပါဗျ။မောင်တော်ရေစခန်းမုံနဲ့ရေအုပ်တယောက်ကတပ်သေးခံရွှေ108ကျပ်သားနဲ့အတူတခြားပစ္စည်းတွေကိုယူဆောင်သွားပြီးလက်နက်တွေနဲ့အတူထွက်ပြေးသွားတာဖြစ်တယ်လို့သိရပါဗျ။သူတို့နှစ်ယောက်လုံးဟာရေတိတ်တောင်နေသားတွေဖြစ်တယ်လို့သိရပါဗျ။ထွက်ပြေးသွားသူစခန်းမုံဟာတူရဲမုံထွန်းလိုက်နဲ့ရေအုပ်အောင်ကျော်မိုးတို့ဖြစ်တယ်လို့ရေတရင်ရင်းမြစ်တွေကပြောပါဗျ။မောင်တော်ခရိုင်ရေတပ်ဖွဲ့နဲ့မြို့မရေစခန်းတွေကနေနှုတ်ထွက်ထွက်ပြေးသူ100လောက်အထိရှိလာနေတယ်လို့ရေအတိုင်းဝိုင်းရဲ့ပြောဆိုချက်အရသိရပါတယ်ရှင်။အမ်းမြို့နယ်မင်းတပ်ကျေးရွာအနီးတစ်ဝိုက်ကိုစစ်ကောင်စီကပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့် Grade 3ကျောင်းသားတစ်ယောက်သေဆုံးပြီးလူငယ်2ယောက်အပါအဝင်အရသား5ယောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။အမ်းမြို့နယ်တက်တောင်မြို့နယ်3မိုင်အကွာမှာရှိတဲ့မင်းတပ်ကျေးရွာအနီးတစ်ဝိုက်ကိုမေလ၄ရက်နေ့မွန်လေး၂နာရီခွဲလောက်မှာစစ်ကောင်စီကဂျက်ဖိုက်တာတစ်စီးနဲ့ပုံလာကျေခဲ့တာဖြစ်ပါတယ်။အဲဒီဘုံတွေဟာမင်းတက်ကြီးရွာနဲ့တန်းနေကြီးရွာဘက်ကိုဆက်သွေထားတဲ့ဘီလီတတာအနီးတစ်ဝိုက်မှာဘုံနှလုံးကြောက်ပောက်ကွဲခဲ့တာဖြစ်ပြီး12တန်းဖြည့်ဆို့ထားတဲ့ကျောင်းသားတစ်ယောက်သေဆုံးကအမျိုးသား၄ယောက်နဲ့အမျိုးသမီး၁ယောက်စုစုပေါင်း၅ယောက်ထိခိုက်ဒဏ်ရာရရှိသွားတာဖြစ်ပါတယ်။သေဆုံးသူဟာအမ်းမြွနဲ့တက်တောင်မြွနဲ့ငရုတ်တောင်ကြီးရွာကအသက်၁၆နှစ်အရွယ်ကျောင်းသူတစ်ယောက်ဖြစ်ပါတယ်။ဒဏ်ရာရရှိသူတွေကတော့တက်နေကြီးရွာကတက်ကြီးပိုင်းအမျိုးသား၃ယောက်နဲ့အသက်၃၃နှစ်အရွယ်ယောက်ျားလေး၁ယောက်နဲ့မိခလေး၁ယောက်တို့ဖြစ်တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီဟာအာရခတက်တော်ရဲ့ထောက်ပို့စခန်းရှိတယ်လို့ယူဆကလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးကြီးရွာအနီးတစ်ဝိုက်မှာတိုက်ပွဲတစ်စုံတစ်ရာဖြစ်ပွားတာမျိုးမရှိဘူးလို့အန်ဒေသခံ၁ယောက်ကပြောပါရယ်ဘူတိတော်အခြေဆိုင်စကခ15တက်မဌာနရှုပ်ကဒုတမမုံအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်ရာနဲ့ရှိပြီးလက်နက်ရှာအညက်ခံခဲ့တဲ့ရုပ်သံဖိုင်ကိုဒီကနေ့မနက်ပိုင်းကအာရခတက်တော် AA ကတင်ထုတ်ပြန်လိုက်ပါတယ်။အာရခတက်တော် AA ကကာလအတန်ကြာဝိုင်းရံပိတ်ဆို့ဖျက်တောက်ထားခဲ့တဲ့ဗုဒ္ဓတော်အခြေဆိုင်စကခ15တပ်မဌာနချုပ်ကို12ရက်အကြာထိုးစစ်ဆင်တိုက်ခိုက်မှုအပြီးမှာစကခ15ဒုတမမုံအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေရရှိက AAC မှာလက်နက်ရှာအညက်ခံခဲ့တာဖြစ်ပါတယ်။လနရှအညက်ခံခဲ့တဲ့ဒုတမမုံအပါအဝင်စစ်ကောင်စီတပ်သားတွေဟာအပြတ်အသက်ရှုံးနေကလုံးဝမလွတ်မြောက်နိုင်တဲ့အခြေအနေကိုရောက်မှအခုလိုလနရှအညက်ခံခဲ့ကအသက်ရှမ်းတရာရခဲ့သူတွေဖြစ်တယ်လို့ AA ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စကခ15စခန်းသိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားရာနဲ့ရှိတေဆုံးသလိုထွက်ပြေးလွတ်မြောက်နေသူလည်းရရှိရှိနေသေးတဲ့အတွက်ကြောင့်အဲ့ဒီတပ်သားတွေကိုအာရခတက်တော် AA ကလိုက်လံရှင်းမုံနေတယ်လို့ AA သတင်းရင်းမြစ်ကနှွေစရာသတင်းဌာနကိုပြောပါတယ်။အေကထုတ်ပြန်ထားတဲ့ရုပ်သံဖိုင်မှာစစ်ကောင်စီတပ်သားတွေအပြင်စစ်တပ်နဲ့ပေးထားတဲ့မွတ်စလင်တပ်သားတွေကိုလည်းတွေ့မြင်ရပြီးစုစုပေါင်းလက်နက်ရှာအညက်ခံသူဟာရရှိရှိတာကိုတွေ့မြင်ရပါတယ်ရှင်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။
ရင်းသတင်းတပုတ်အနေနဲ့ကတော့မြန်မာနိုင်ငံတဝမ်းမှာအကြမ်းဖက်အုပ်စုလက်ချက်ကြောင့်2024ခုနှစ်ဇန်နဝါရီလကနေဧပြီလအထိလိလတာကာလအတွင်းအမျိုးသမီး223ယောက်သေဆုံးပြီးတော့အဲ့ဒီအထင်မှာရခိုင်ကသေဆုံးသူ53ယောက်အထိရှိပြီးသေဆုံးမှုဒုတိယအများဆုံးဒေသဖြစ်တယ်လို့ဆိုပါတယ်သေဆုံးသူအမျိုးသမီး223ဦးအထက်မှာစကိုင်းတိုင်းမှာအယောက်80နဲ့အများဆုံးဖြစ်ပြီးရခိုင်ပြည်နယ်မှာ53ယောက်နဲ့ဒုတိယသေဆုံးမှုအများဆုံးဒေသဖြစ်တယ်လို့မေလ3ရက်နေ့မှာနိုင်ငံရေးအကျဉ်းသားဟောင်းများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့ထုတ်ပြန်ချက်ကဖော်ပြပါရယ်လိလတာကာလအတွင်း223ယောက်သေဆုံးခဲ့ပြီးသေဆုံးသူတွေအထက်မှာအသက် 18 နှစ်အောက်အယောက် 40 ပါဝင်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါရယ်သေဆုံးသူ223ယောက်အနက်68ယောက်ဟာစေအုပ်စုရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အများဆုံးသေဆုံးခဲ့ကြရတာဖြစ်ပြီးလေကြောင်းတိုက်ခတ်မှုကြောင့်သေဆုံးသူဦးရေ82ယောက်နဲ့ဒုတိယအများဆုံးလည်းဖြစ်ပါတယ်။ဧပြီလတလထဲမှာပဲအရက်သား121ယောက်သေဆုံးခဲ့ရပြီးအဲ့ဒီသေဆုံးမှုတွေအထဲမှာကလေးငယ်16ယောက်သေဆုံးခဲ့ရတာဟာတုံ့လောက်ချောက်ချားပွဲရာဖြစ်တယ်လို့လည်းပြောဆိုထားပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့အစ္စရေးနိုင်ငံအထက်ကကာတာနိုင်ငံပိုင်းအေဂျာစီရာရုတ်တန့်ရုံခန့်ကိုအစ္စရေးရဲတပ်ဖွဲ့ကတနင်္ဂနွေနေ့မှာဝင်ရောက်စီးနင်းခဲ့ပြီးရုတ်တံယုံကိုပိတ်သိမ်းဖို့အတွက်ဆုံဖြတ်လိုက်ပြီးနောက်မှာပဲအခုလိုဝင်ရောက်စီးနင်းတာဖြစ်တယ်လို့ရိုက်တာသတင်းဌာနကဖော်ပြထားပါတယ်။ဂျေရုဆလင်မြို့ရဲ့အရှေ့ပိုင်းဟိုတယ်တစ်ခုကယုံခန့်မှာအသံလွှင့်ဖို့တပ်ဆင်ထားတဲ့ကင်မရာနဲ့ပစ္စည်းကရိယာတွေကိုအရက်ဝတ်အရာရှိတွေဖြုတ်ချနေတဲ့ဝီယိုရုတ်တံပုံရိပ်တွေကိုတွေ့ရှိရတယ်လို့အေဂျာစီရာသတင်းရင်းမြစ်တစ်ခုကိုကိုးကားပြီးတော့ရိုက်တာသတင်းဌာနမှဖော်ပြထားတာပါ။ဂျေရုဆလင်မှာရှိတဲ့အေဂျာစီယာယုံခန့်တွေကိုချက်ချင်းပိတ်ပစ်ဖို့အတွက်ဆုံးဖြတ်လိုက်တဲ့အတွက်ကြောင့်အစ္စရေးဝန်ကြီးချုပ်ကကြေညာချက်ထုတ်ပြန်အပြီးမှာအခုလိုဝင်ရောက်စီးနေကြတာဖြစ်တယ်လို့ဆိုပါရယ်အစ္စရေးမှာအေဂျာစီယာရုပ်သံထုတ်လွှင့်မှုကိုပိတ်ဖို့အတွက်လုံခြုံရေးဝန်ကြီးအဖွဲ့နဲ့ဆွေးနွေးခဲ့တယ်လို့လည်းဝန်ကြီးချုပ်နေတန်ယာဟုကပြောပါရယ်ဂါဇာဒေသမှာစစ်ပွဲဖြစ်နေသမျှကာလပတ်လုံးအစ္စရေးမြေပေါ်မှာကာတာရုပ်သံကွန်ရက်ရှိနေတာဟာနိုင်ငံတော်လုံခြုံရေးကိုချင်းချောက်ရရောက်တဲ့အတွက်ကြောင့်အခုလိုပိတ်ပစ်ဖို့အတွက်အစိုးရအဖွဲ့ကတညီတညိုတည်းအတွေ့ပြုခဲ့ကြတာဖြစ်တယ်လို့လည်းဝန်ကြီးချုပ်ကပြောဆိုပါရယ်။ Cable Satellite YouTube နဲ့ Internet Website မှာပါပိတ်ပစ်မယ်လို့သူကပြောပါရယ်။ Ajazeera သတင်းဌာနကတော့ဒီအပြုမူဟာလူအခွင့်အရေးနဲ့သတင်းရယူပိုင်ခွင့်အခြေခံအခွင့်အရေးကိုရှုဖောက်လိုက်တဲ့ရာဇဝတ်မှုဖြစ်တယ်လို့လည်းပြောဆိုထားပါရယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinsaya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။